Yo, Danube Nuegyo, let's go! Danube Nuejo Jenugo cyclist K out Duru Tuame. အားလုံးပဲမနာခင်ဗျဒီနေ့ခီးစဉ်ကတော့ထူးထူးခြားခြားနေရာလေးစီတော့မှဖြစ်ပါနော်အခုကတော့ကျွန်တော်တို့ရွှေပြည်ရှိမှာခဏလက်ပိတ်သက်ဆန်တဲ့ပုံမေပြကျွန်တော်လည်းတူလက်ခရပါအောင်နော်စီးပြီကုန်းကြီးပါတဲတဲ့ရနေပြီးတော့မှဖြစ်ပါရနော်လက်ခရပါအောင်ဗျငပန်းရောက်ပါပြီဗျကျောင်းစုရောက်ပါပြီဗျကျောင်းစုကနေနောက်ထပ်4မိုင်ဆက်ပြီးတော့နေလို့ရှိရင်ကျွန်တော်တို့သွားကျင်တဲ့ရှေးဟောင်းနှစ်တရာအိမ်ကြီးစီရောက်ပါပြီဗျအဲ့ဒီအိမ်ကရုပ်ရှင်ရိုက်တဲ့အထဲမှာပါတဲ့ရှေးဟောင်းအိမ်ဖြစ်ပါရဲ့နော်ရုပ်ရှင်မင်းသားနေမင်းတို့ရိုက်ခဲ့တဲ့ဇာတ်ကားထဲမှာပါပါရနော်ဟုတ်တယ်လုံငန်းနေယူကြည့်ပါရောက်ပါပြီဗျကျွန်တော်ဓာတ်ပုံလေးဆင်းပြီးရတဲ့ပါမယ်နော် Yo, Danube Nuegyo, let's go! Danube Nuejo Jenugo cyclist K out Duru Tuame. အခုဆိုရင်ရုပ်ရှင်ကားထဲမှာပါတဲ့နေယူကရှေးဟောင်းအိမ်ကြီးစီရောက်လာပါပြီဗျအထဲကိုတော့ဝင်ပြီးတော့ရိုက်လို့ရလားမရလားတော့ကျွန်တော်လည်းမသိပါဘူးနော်ဒီအိမ်ကြီးကတော့ရုပ်ရှင်ကားထဲမှာပါတဲ့နေရုပ်မှာရှိတဲ့ရှေးဟောင်းအိမ်ကြီးဖြစ်ပါရဲ့နော်တတန်းကတော့နှစ်တရာကျော်သွားပါပြီနော်အခုကတော့အိမ်ကြီးထဲမှာပိတ်ထားတော့အထဲတော့ဝင်ကြည့်လို့မရပါဘူးနော် Nuejo Jenu ma site Winzazia Neya Kugo Tuachi Jame. အခုဆိုရင်ကျွန်တော်တို့ရွာလေးကျောင်းမှာရှိတဲ့ရှေးဟောင်းတိုင်တရားကျောင်းသွားနေပါဗျလိုက်ခဲ့ရပါဦးနော်အခုတစ်ခေါက်ဆိုရင်ကျွန်တော်ကဒုတိယမြောက်ခေါက်ရောက်တာပေါ့နော်တိုင်တရားကျောင်းရှေးဟောင်းကျောင်းဖြစ်ပါတယ်နော်ကျွန်တော်နဲ့အတူတူမိမခတဲ့ရဟန္တာယူအတူတူဖူးကြမယ်နော်ဆရာတော်ကြီးရဲ့ထူးခြားမှုဖြစ်စဉ်တွေဖြစ်ပါနော်အခုဆိုရင်လေပြီးပတ်ပြီးွားလို့အိမ်ပြန်လိုက်ပါဦးမယ်ဗျကျွန်တော်နဲ့အတူတူလိုက်ခဲ့ကြပါဦးနော်ဘရောက်ပန်းနေနည်းနည်းခူးနေပါဗျလာဟာရိုက်ကြီးရရောက်ပါပြီဗျတော်ဝမတို့ရိုးဆိုင်မှာစားပြီးစားလိုက်ပါဦးမဗျဟိုခက်နေတာကအသားများတဲ့ဟာပါအခုဆိုရင်ကျွန်တော်ပြည်ရောက်ရှိတော့လာပါပြီဗျကျွန်တော်နဲ့တူတူနောက်ထပ်ဗလော့တွေမှာပြန်လည်ဆုံတွေ့ကြမယ်နော်ကိုဟိန်းမှာ Channel KO Hey.